ဒီကနေ့ဇာဘာတော့မိဘပြည်သူညီကောင်မတော်များအားလုံးမင်္ဂလာပါရှင်မိဘပြည်သူများရှင်ကျမတို့လူသားတွေရဲ့စိတ်ဟာစစ်ပေါ်လာတဲ့အချိန်ကြီးရဲ့ပုံမူတည်ပြီးအခုမြေကျင်းနေရတဲ့ကွင်းပြင်အတိုင်းမဲ့လွတ်လပ်ပေါ်ပါနေတဲ့အချိန်ရှိသလိုကျမတို့လူသားတွေရဲ့စိတ်ဟာမုန်းချက်ပိတ်လောင်နေတဲ့အချိန်မျိုးလည်းရှိပါတယ်ဒီလိုအချိန်မျိုးမှာမိတ်ဆွေကောင်းတူနေတဲ့ကျမတို့နာမှာသာရာတီရှိနေပြီးကျမ
ဒီကပြည်သူများရှင်ခုဆိုရင်လည်းကျွန်တော်တို့ရောက်ရှိနေတဲ့ရန်ကုန်မြို့ကြီးသူရေမြမ Hemale AM Equal PM Audio CD Promotion လက်မှတ်ရေးထုတ်ပွဲကိုမြို့ပြည်သူများရှင်များစွာရဲ့ပြည်သူတည်ဆတ်မှုနဲ့ကြိုပြုလုပ်သွားမယ်လို့သိရပါတယ်။အဲကြောင့်ဒီပွဲနဲ့ပတ်သက်ပြီးရွေးပြည်သူတရှိစေနိုင်မှုကြောင့်ကျွန်တော်တို့ ဒီပွဲကိုတော့2020ခုနှစ်အောက်တိုဘာလ12ရက်နေ့ဒီကနေ့နေ့လယ်နေ့ပိုင်းမှာစတင်ကျင်းပခဲ့ပြီးအနုပညာရှင်တွေနဲ့ဂီတကိုချစ်တဲ့ဂီတဝါဒနာရှင်တွေလာရောက်ကြည့်ရှုအားပေးခဲ့ကြပါတယ်။ဒီပွဲမှာတော့ရှေးဦးစွာဒေသရှင်ဟီမေးလ်ကအဖွဲ့အစည်းကပြောကြားခဲ့ပါတယ်။ကျွန်တော်နာမည်ကတော့ဟီမေးလို့ခေါ်တယ်။တချို့တွေကလည်းသိတယ်တချို့တွေကလည်းမသိဘူး။ကိုမင်္ဂလာပါရှင်။ဟုတ်မင်္ဂလ
ကျွန်တော်အခုဒီခွေရဒုတိယမြောက်အဲဘန်ဆိုတော့ကျွန်တော်ပထမတော့ကကျွန်တော်စင်ကူမသွားခင်ရပါတော့နော်ထွက်ခဲ့တဲ့ခွေလေးတစ်ခွေရှိတယ်ကျွန်တော်ပလန်A ဆိုတဲ့ခွေလေးအဲ့ခွေလေးတွေကတချင်းလေးတွေရေပြီးတော့ကျွန်တော်ဒီခုထွက်တဲ့ AMPM နဲ့တချင်းလေးပေါ့နော်နှစ်ခုလုံးကိုကျွန်တော် promotion ပြန်လောက်တာတော့ကျွန်တော်အတတတာရှိမယ်အမွန်ရှိမယ်ပြီးွားရင်ကျွန်တော်ပြုံးအတင်ခြေရှိမယ်ပြီးွားလို့ရှိရင်ကျွန်တော်လူငယ်တဲရဆိုရင်လူငယ်အခုနောက်တက်တဲရဆိုရင်ရှိုင်းလေးစီရန်ပြီးွားရင်ကျွန်တော်ခွေတွေမှာပါတယ်ဖီချာရင်ဖြစ်တဲ့တက်ဒီတော့ဟုတ်ကဲ့ပါကိုဒီနေ့ ပြောရင်တော့ဒီထုံးစံတိုင်းပေါ့ပေါ့နော်ကျွန်တော်တို့ဒီခေတ်နေထားနေရအောင်ကျွန်တော် promotion ပွဲလုပ်တယ်ဆိုတော့အမှန်တော့ဟိုကျွန်တော်တို့အမြတ်ဆုံးရဖို့ရလို့မဟုတ်ပါဘူးကျွန်တော်တို့ဖန်တီးထားတဲ့အနုပညာပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ပရိသတ်တွေဒါခံစားလို့ရအောင်ကျွန်တော်တို့ကလုပ်ပေးတာပါ ဟုတ်ကဲ့ပါကိုကုနာဆုံးနေနဲ့ဒီနေ့အကိုရဲ့ AM Equal PM Audio City Promotion ပွဲရနေပြီးတော့မြတ်ပြည်သူတွေသိအောင်လို့အကိုနေနဲ့အမှားစကားလေးပြောပြပါအောင်ရှင် ကျွန်တော်အနေနဲ့ဒီဟိုပါပေါ့ပရိုမိုးရှင်းကနေပြီးတော့အမှာစကားလေးဆိုရင်တော့ကျွန်တော်ခွေလေးဟိုပေါ့နော်အခုထွက်တဲ့ခွေလေးဟိုကျွန်တော်ဟိုဒီစကိုင်းနက်ကိုကြည့်နေရမိဘပြည်သူတွေရောကျွန်တော်ရဲ့ပရိသတ်ညီကောင်မောင်တို့အားလုံးဒီခွေလေးကိုကြိုက်နေတတ်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်အဲ့ဒီအတွက်ကိုလည်းကျွန်တော်အများကြီးအားထုတ်ထားတယ်ပရိသတ်တွေလည်းကြိုက်မယ်ကျွန်တော်ဒီပရိသတ်တွေန
ပြောကြ ဒီ ယုံ မြင့်တန်ကြာ ဒီ ယုတ်တန်နေကြည့်နေမဲ့ မိဘ ပြည်သူတွေ အားလုံး ပေါ့နော် ကျွန်တော် ပရိသတ်တွေ အားလုံး ကိုလည်း ကျွန်တော် ဒီ နေရာ နေပြီးတော့ အထူးပင် ကျေးဇူး တင်ကြအောင် ပြောကြလိုပါခင်ဗျာ အိမ်နောက်မှာတော့ AM equal PM Audio City Promotion လက်မှတ်ရေးထိုးပွဲ အစီအစဉ် ကို ပြုလုပ်ခဲ့ကြပါတယ် အိမ်နောက်မှာတော့ Essential Dancer Group ကကာကွယ်စမ်းများနဲ့ ဖြော်ပြတင်ဆက်ခဲ့ပါရှင် Salabio,
Tidan Shen Shiley, Tidan Shen Sian, Sare, Gitan Niko Liu Valley, the Chimdan Tobi Tinsapi Gabarishan. Amaro, Harris Dancer Group ka new choir ka gwasan mya ne chawyi tin sat pi ga ba de. Ma mingla ba shin. Mingla ba. Ma prama au thon ni ne din ni AM Equal Pay promotion bo le ma ma ta chin la yaw thi so bon ni ma pyu de ti yaw pyaw yu paw shin. Ho. Go he mail ne ya mon no nu nyam ma no ma de khin la ar so ro a ra tu ya ya di AM Equal to PM di promotion ma bo no a mon phyap pi pi bo twet la mat twet bo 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 no. ပြောဖြစ်တာနဲ့အမွန်လာရောက်ပြီးတော့မှာလက်မှတ်ထိုးပေးရင်းနဲ့ပြောဖြစ်တာပါโอเคပါမာဒီနေ့အမားပြောင်ရမှုပြောင်ရတဲ့စက်မှုမှာဆိုရင်တစ်ချင်းဘယ်နှပုတ်လောက်ပါဝင်ပဲပြီးတော့တစ်ချင်းမျိုးစားလေးကိုလည်းပြပြဆိုတဲ့တရားပြောပြီးပါရှင့်ဟုတ်ဒီပွဲမှာအမွန်ရဲ့တစ်ချင်းကတော့ကိုပိုင်တစ်ချင်း၃ဘုတ်ကိုမှတ်ဖြစ်မှာပါပြီးတော့ကိုဟီမေးလ်သူနဲ့အတူတူလည်းတပုတ်တွဲပြီးတော့ဖ
ပြီးတော့ညမှာပြီးတော့တနင်္ဂနွေလည်းဖြစ်တယ်ပေါ့နော်လူတွေလည်းအများကြီးပဲပြီးအဲ့အချိန်မှမှဒီလိုညမှာမှမရတယ်လက်မှတ်ထိုးပြီးတော့ဖြစ်ပြရဆိုတာပြောဖို့ကောင်းပါတယ်ရှင်ဟုတ်သူကR&B ဆိုတာလေးကောင်းပါတယ်ပြီးတော့သူကလည်းရေးတယ်သူကလည်းကြည့်တယ်ပေါ့နော်အဲ့အတွက်ကိုဟီမေးကိုအားပေးကြပါလို့မှပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင် အိမ်နာမှာတော့ဒေသန်ရှင်ဟီမေးကပျော်စရာကြီးအယ်ဘမ်မှာပါဝင်တဲ့ကျွေးနေပြီးတဲ့ချင်းကိုအကူစတစ်ဗာရှင်နဲ့တည်ဆိုပေးခဲ့ပါတယ်ဒီကဘာမှာမင်းတယောက်တည်းချစ်ခဲ့တဲ့ရှင်တဲ့အရာရာပြေဆုံးပြီးငါအတွက်ဆိုမင်းရှိဆက်လာပြီးတော့ဒေသန်ရှင်ဟီမေးနဲ့ဒေသန်ရှင်တရီတတူကနေမလို့တော့ဘူးဆိုတဲ့ချင်းနဲ့ကြော်ပြတင်ဆက်ပေးခဲ့ပါတယ်ကိုမင်္ဂလာပါရှင်ဟုတ်မင်္ဂလာပ
ဒီပြောပြတဲ့စက်မှုပွဲပေါ်ပွဲမှာကိုပောင်ဝေးတိဆိုပြခဲ့ပုံလေးပြပြတဲ့တရားပြပြီးပါရှင့်အော်ကျွန်တော်ကဟိုကျွန်တော်ငငယ်လေးရပါတော့ကိုကြီးမေကူပြီးတော့ဟိုဒီချင်းလှုပ်တယ်ဆိုလဲသူကတွဲပြီးတော့ခေါ်ပါတယ်အားကြောင့်လို့ဟိုဒီခွေးတန်းပါတဲ့ချင်းဆိုလဲပေါ့နော်ဟိုအရင်ကလေးကဆိုဘူးခဲ့တဲ့ချင်းပေါ့ဒါဒီချင်းလေးကိုပြန်ထည့်ခြင်းတယ်ဆိုလို့ကျွန်တော်ပါပြတော့ပါโอเค ကဲပါကိုကြီးဒီနေ့ပြောပရိုမိုးရှင်းဝင်မှာပါကိုပောင်ရင်ကျော်ရေးမဲ့တခြင်းဘယ်နှဘောက်ရှေ့စားနေပြောတခြင်းပုံစံလေးတွေကိုမိဘပြည်သူတရားမိတ်ဆက်ပြောအောင်ရှင့်အော်ဟုတ်တခြင်းပုံစံလေးကတော့ပော့ပါပဲမြဟုတ်ပောင်ဝင်တီဆိုထားကတော့တပုတ်လောက်ပါပဲဟိုဘယ်လိုပြောမလဲအဲ့လိုအချစ်တခြင်းလေးပေါ့ဟုတ်ဟုတ်ကဲပါရှင်ကိုဒီနေ့ပြောပရိုမိုးရှင်းဝင်မှာနေပညာရှင်ကြီးကိုမနမညာရေးပြောပြရ
ီပေးရတာကောင်းပါတယ်မိဘပြည်သူတွေရောကိုဒီနေ့ပွဲကနေလက်ဆောင်ပါခြင်းစကားလေးရှင်ပြောပြပါအောင်အာဒီရက်နေ့လက်ဆောင်ပါပေးကြတာတော့အခွေလေးကဟိုသချင်းတိုင်းကောင်းပါတယ်လို့တပုတ်ချင်းစီဒီတပုတ်ချင်းစီရဲ့အရသာပေါ့နော်အရသာတွေကအကုန်လုံးကကြိုက်ကြမှာပါအကုန်လုံးကဟိုအားလုံးမြူးရလေးပါမယ်အချစ်သချင်းလေးလည်းပါမယ်အဆွေးလေးလည်းပါမယ်အော်အဲ့လိုမျိုးပေါ့အာတပုတ်ချင်းစီအရသာတစ်ခုစီပေါ့နော်အဲ့လိုမျိုးပါပါတယ်ကောင်းပါတယ်အကုန်လုံးကောင်းပါတယ်ဟုတ်ဟုတ်ဆက်လက်ပြီးတော့လဲတေးတန်ရှင်ဟီမေတေးတန်ရှင်တေးထနေတေးတန်ရှင်ဇီယာတို့တုံးကလူကျင်နေခဲ့နင်းနေအတူချင်းနဲ့ထော်ပြီးတင်ဆက်ပေးခဲ့ပါတယ်ရှင်အိနာမှာတော့တေးတန်ရှင်ဟီမေတူရဲကမထင်ခဲ့ဘူးအတူရူမေဟတ်ပီနဲ့ကျွေးနေပြီးတခြင်းတွေကို Essential Jazz Group ရဲ့ကောက်ွက်စမ်းများနဲ့အတူဖြော်ပြတင်ဆက်ပေးခဲ့ပါရှင်အိနာမှာတော့တေးတန်ရှင်တက်ရီတောတေးတန်ရှင်ဆိုင်လေးရုပ်ရှင်နဲ့ဗီဒီယိုဆောင်မှုရွှေတေးတန်ရှင်စုထက်လာတေးတန်ရှင်ပြောင်းတင်ခြင်းနဲ့တေးတန်ရှင်အမိုးတို့ကတခြင်းများနဲ့ဆက်လက်ဖြော်ပြတင်ဆက်ပေးခဲ့ပါရှင်
ပြပါပြီတမရှင်ဒီနေ့မိမပြည်သူတွေကိုသတင်းပေးတင်ဆက်ပေးခဲ့တာကတော့ဒေသရှင်ဟီမေးလ်ရဲ့ AM Equal PM Audio City ပရိုမိုးရှင်လက်မှတ်ရေးထုတ်ဝေခန်းနာပဲဖြစ်ပါတယ်ဒီပွဲမှာဆိုရင်တော့နုပညာရှင်များစွာနဲ့ ဒီပွဲမှာဆိုရင်တော့တချင်အပုတ်ရေ30ကျော်နဲ့ဖြိုးရေးတက်ဆမှုတွေဖြိုးပြီးခဲ့တာပဲဖြစ်ပါတယ်ရှင်။ဒါကြောင့်မို့လို့ဂီတအစတဲ့မိဘပြည်သူတွေအားလုံးလည်းဒီနေ့ပွဲအကြောင်းကိုစလုံးလင်းသိရှိလာရလို့ကျေးဇူးတင်မယ်လို့ယုံကြည်ပါတယ်။စကိုင်းနက်ကိုတဲ့နေ့ရက်ကမိဘပြည်သူဒီကောင်မောင်များအားလုံးကိုကျေးဇူးတို့တင်ပါတယ်ရှင်။စကိုင်းနက်ရဲ့အစဉ်လေးစားတမှုထားပါတယ်မိဘပြည်သူများအားလုံးကိုစိတ